Things happen for a reason. ตั้งไหนก็คุณรู้
ลูกเราก็มาเสียลูกเราเสียอะเทนนิ่งเนี่ยลูกอะเทนนิ่งเนี่ยลูกก็ป่าวชีป่าวชีสุดปุ๊บทุกข์ก็รู้เนี่ยสุดกว่าเรซิเดนต์เนี่ยลูกอันนี้ชีพอเราจะตัวกว่าตัวกว่าผู้อยู่ทางลูกเราเออมาตัวเตรียมอีเวลูชันเนี่ยมาป้องเราไปเตรียมตัวเราอีเวลูชันลูกเดียวสุดก้าวหน้ากว่าแข็งป้องทางเนี่ยตัวกว่าอ่ะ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 อ่
ကျွန်တော်လည်းအရေးကြီးလို့ဆိုတာဒီသေးသေးရအရေးမကြီးတာကြတော့ superficial တူရပါတယ်။ပြန်မှာသူကိုပါလို့ကဟိုရန်ကုန်မှာဟိုစေချောင်းတက်လာ။ဟုတ်ပါလို့ကဟိုရန်ကုန်မှာဟိုစေချောင်းတက်လာ။ဒီသူကဟိုဟိုတို့ကဘယ်လိုဆိုဆရာတို့တင်ကျင်သူတင်ပေးတယ်။ဟိုဆရာတို့တက်သွားရင်သူတို့မခေါ်ဘူး။နှုတ်ဝင်ရင်ပြန်စင်ထရယ်လိုက်မဆိုရင်စာကြည့်ကကောင်ဆက်တေးရှင်းမှာကောင်းလို့လာပြီ။ပြန်တော့ရောက်လာတယ်။
Neurology concept, neurology concept, Chichimala,
non mati amala, yang tu kupsi saya luna tiga, yang siasun siap kuah kuah lu, yang kuah itu tak cina, non luna le kuah lu lu biji ni, so siap aku lu dua, siap angkosin esun tu, ari imagine seru head or imagine seru depan meja, ari dua, wapshet, dua aku, ini lu kau bahasa dua tiga, bahasa ni, ini lara kesi ari, non tu si biasa ulah. Tiada suara, no complain lagi, no suara orang lain tak nak, kono tu siapa lah, lain tu tiada, peni ya perlu lagi, perlu angkau sen dah tu tiada, jadi siapa sen aja itu tiada, tak faham sih, tapi tu ini faham sih, so ada yang tua siapa sen tua, kaum elu ya, tiada mana, so ada lagi kuah lu shalat kama, hore shalat kama, tadi terlalu tu yang pelan yang aku tu bocah, tiada mana macam lu bosan, aku macam lu terlalu, terlalu bosan. Tadi yang nampak itu ada, no. Tadi rumah liar, nampak itu ada. Lu show dah, lu baru ni. Kau rumah itu tu yang mira. Tapi cuma hari ya, dia mah tadi rumah pilih ya, di tu tu ya file dia pun ada. Jadi, paman ni rumah. So, eh hari itu kuah, kau nak hari lu jam, so dia kuah prepare lu dah. Dia mah tu mian tinggi orang perlu lu orang. Muka kalau lu orang, mana dia lu orang. Dia mah, tu mian ada tu zaman ku baru orang le. Tiada kuah alu, no kuah ada tiga jusan ini tu turuti ya, tiga jusan tiga tom ni tu sesuka lu kat turuti ya, tiada itu no jangan tu aku timbilai oh, tiada aku kelainan macam ada kan aja, tiada aku halam mudah itu, lalu lah mudah, jadi juga ni tiada ciri sen pilai dia, ya tiada dah balu kan, kuah ari posisi jauh tu aja, kuah aku buat ni dia piu tu aja, tu ada lagi kuah Mami lo, siapa yang mampir mana? Tapi aku prepare lo dah mah, prepare lo dah aku mampir lah. Masih orang tua ni, terus konten begini lah. So apa dia? Basic apa? Basic life support, yang masih dia apa? Compression lo baru ni aru, naga advance lo shock lo dah baru ni aru, yang ati nafas itu aru, atropin itu aru baru ni aru. Life support. Eh, terus terus yang begini lah, terus certificate lah tu tu dia. Kursi barai kau tak ter, yang tarian segugur mulu. Di kalau ay day to day, luna cik ali, ye cik. No discount luka lah, yang discount luka. Aku India luar dia yang tua, India luar tua sahaja. Tuar nenek tinggi, niapa tu ada, tu ni aku puding cik. Siapa jual sura? Tu ni ada macam jual sura. Sura lah aku jaga paham sih, tu ni aku ngadong ting. So aku Wabari, balance lor. Tiap mana, tiga syuruh miao, tiga piao miao. Kuba tiba cina ya balance lor juga. Cuma sekarang si gapak pun tak pernah. Jangan lagi dah we. Jangan lupa jangan sekarang deh je. Kuba language piao tu. Language piao dah siapa lor? Mian mian piao ni memang teri. Mian mian piao ni le. Mian mian tua le. Mian mian tua ni tu mian pinbi le. Mian pinbi ni kuba memang teri. Tiap mana, kuba nenek piao lor. Ama temu sih lo, pianan temu sih lo, bahan temu dia. So nenek beli tu kau cakap, cakap lah lepas siapa, siapa pun siapa, siapa pun siapa kira. Siapa nak bayar temu siapa, nak bayar jangan bayar tu siapa yang duga jauh, siapa yang duga nak bayar jangan siapa jauh piat awal. Siapa yang duga jauh? Siapa nak duga ni? Eh, presiden itu beri cincin pernah, kurang sesi bayar dua puluh jauh. เช่นนี้กูเช่นปีนี้เราเข้าเที่ยมกูยังไม่รู้เลยยังไม่เข้าเลยแต่เมื่อกูเอาเราต้องมีที่ใครสิเนี่ยเที่ยมกูเลิกเดอเลิกเราต้องมีที่ใครสิกูเลิกเราก็เลิกไหนสมมติเราปูเลิกเลยนะวิชาสตาร์ไปเลิกได้อีกทีเออวันเที่ยมกูวิชาเราไปเลิกดูบางอย่างเราเลยยี่สิบกว่าแต่เมื่อกู เดี๋ยวเราเลิกกูว่าเที่ยมกูโอเคเลยงานไหนเนี่ยนั่นแหละตัวทักลูกพี่ลูกยายเลยแต่มันไม่แน่หรอกมันไม่ต้องลงที่อะไรมันไม่ควรมันไม่ต้องลงมิชชั่นกูแล้วไม่วิชาเนี่ยนะป่าววิชาเราเนี่ยเรื่องลูกกูการยานั่นแหละคุณพาไล่ก็เที่ยมตัวเลิกเที่ยมตัวปัตตาคาตลาดตลาดลูกมีบ่เลยนั่นแหละเรื่องเลิกมาเลิกสุดท้ายเป็นเชิญสเปนิกตัวมา เดี๋ยวว่าตัวว่าเลยตัวว่าสักแค่ยี่รูปอะไรสักตัวยอริยี่จะโน้ตอยู่แล้วเพราะฉะนั้นเสียว่าส่วนช่วงเลยตัวว่าชาซีว่าเรสซิเดนต์เนี่ยแต่งหนึ่งเนี่ยใช่ไหม
ကျွန်တော်တို့ဆက်ရှိရင်တို့ကအမှန် literature review လို့ပြောလို့ဝင်ကြည့်ရဟဲ့မျိုးဆိုရင်တို့နာမည်ပါအောင်တို့ကတစ်ဆောင်ဖြစ်တော့အဲ့3လေးခုချိန်ထား3ဆောင်ဖြစ်တော့ဟုတ်ပြီအဲ့ကအပေါင်းတင်းလုပ်ထားမှာ value နဲ့လေ value နဲ့အပေါင်းတင်းလုပ်တာဒါကြောင့်ကို research team လို့မယ်ကိုနာမည်ထည့်ပေးရခင်နေခင်ဒါမဲ့ number 1ပြီးတော့အဲ့ကလားဘယ်လိုဒီလုပ်အဲ့လိုမဲ့ပေါင်းရေးဆက်ဆံရအရေးကြီးဘူးမြောက်ဖို့ခင်အောင်ပေါင်းတာတဘောပေါင်းတော့တဘောပေါင်းဆိုတာစိတ်စိတ်ဆိုတာဆရာတော့တူတူအကျွန်တော်ပြစ်ထားပြီးတော့ကျွန်တော်ဆရာဆေးရအောင်ပါဆိုတော့ဆရာမကြည့်ခင်ကျွန်တော်ဒီတော့ပါပြီးပါပြီးတော့တစ်ခါကြောက်လို့ရှိရင်တချို့လူတိုင်းကံပိတ်ညာကျွန်တော်ကမကြုံတင်ကစိတ်ဝင်လာတယ်ဒီဆရာဝင်လာတော့ဆရာကတို့တို့ရဲ့ content အကုန်လုံးကိုဆရာအကုန်လုံးအရုံးနေတယ်ဆရာတို့ရဲ့သူတို့ဟာအကုန်လုံးဆရာဟောနေပေါ့လက်ခံနေပေါ့နော်အဲ့လိုကြတော့ဆရာတို့ဒီလိုမျိုးဖြစ်အောင်ဘယ်လိုဘယ်လိုလုပ်ကြအောင်ဆိုကျွန်တော်ဆိုရှင် experience မပါလဲ experience တိတ်မရှိရလို့ပုံလို့ဒါကြောင့်ဒီနေ့ဟုတ်ပါဟုတ်ရလားပေါ့နော်ဒီလိုမျိုးဘယ်ဝင်လာတတ်တယ်လဲဟုတ်ကူလူနာလူနာရဲ့ချစ်ကုန်လူနာရဲ့ကုန်လို့ဆိုတော့ဒါလည်းဖြစ်နေဆိုတော့မယုံဘူးလို့အဲ့လိုမျိုးလေဆရာတို့ကြတော့ဝင်လာနဲ့ဟိုကျွန်တော်ဆိုချင်တာဆရာတို့ကြတော့ဒီလူနာပြောတာတော့အကုန်လုံးလက်ဂျုံနေတော့မဟုတ်ဟိုဘယ်ကောင်မဟုတ်တော့လူနာဟိုခုနပြောတယ်လေခုနပြောဆရာတို့နေနေတယ်လူဆရာတည်တယ်ဟောတည်တယ်ဆိုတော့လေပူတဲပူတဲတော့ဆရာတို့နားထောင်နေဆရာတို့ကချင့်ချင်နေတာတော့အကုန်လက်မခံကုန်းလက်မခံဆိုတော့သူကဆယ်စားပြောရင်ကိုကငါးစားတော့လျှော်လိုက်ပြမအကုန်လုံးလည်းခံရသူပြောတဲ့ဥစ္စာတိုင်းဖြစ်သွားနေဆိုကိုကတကယ်ကြည့်ကြည့်တယ်ပြမဟိုလိုဒီလိုပြမအကုန်လုံးဆုတ်ချက်ကတော့ဘာမှဖြစ်တာလည်းမဟုတ်နောက်ဆုံးကြတော့လေဆိုအဲ့လိုမျိုးကိုကကိုပြောပြောနဲ့ကိုတည်တာဖြေးတည်တာတချို့တဲတဲလို့သူတို့တဲတယ်မတဲတဲဆိုတော့တိတ်မတဲပြမဆိုတဲတဲလို့ဆိုရင်ကိုကတည်တယ်ပြမသူပြောဥစ္စာအကုန်ဂျုံမရကိုကသူပြောချင်တာတမျိုးကိုနားလည်တော့ဆက်တော့ဒီကိုပြောလို့ပေါ့ဆရာတခါတော့ဆိုရင်ကျွန်တော်တွေ့မိတယ်ဆိုရင်ပိန်းကိုသူက7 out of 10ပါညာတအားပဲတော့ဖြစ်နေလို့လားအော် attending လာပြီလာကြည့်တဲ့ခါကျတော့သူကအဲ့လောက်မပြောတော့ဘူးနောက်ပြောပြောကျွန်တော် main one ကျတော့မရှိရဟာ attending ခေါ်တော့လာလို့မေးခါပဲပေါ်လာတော့တယ်အဲ့လိုတော့ကိုကပဲမမေးလို့ဖြစ်တာဟုတ်တယ်ကိုကတော့ဟောပေါ့ကိုကဟိုဒီကိုကအခါကျရင်ကိုအတွေ့အကြုံနဲ့ပြောလို့ရတယ်ကျွန်တော်သူဖြည့်တယ်သူတွေ့တယ်အတန်းနေရာသိတယ်အတန်းနေရာဟိုကိုအပြစ်နေတယ်ပေါ့အတူလူနာကြောင့်သူပြည့်ဆရာဆိုဆရာလူနာကြောင့်ဆရာသိတယ်လူနာကကြည်ကြောင့်ဆိုကိုသိတယ်ဒီလူနာအချိန်လုံးဝမပြောဆိုကိုသိတယ်ပြန်မလားအဲလုံးဝမပြောတဲ့တည်းမှာကိုကရအောင်နှိုက်တယ်ဒါကိုတော်ပါတယ်ပြန်မလားကိုသိမြန်မာပြောတဲ့လူကိုကပြန်မလားသူ adjust လုပ်တတ်ရင်ကိုကဆရာတရားသိပါတယ်အောင်ဆိုလို့ဒီကောင်တရားမှာလည်းမှန်တတ်တယ်အဲလိုမျိုးတွေအဲလုံးလုံးသိလာမှာသိကြအောင်လို့သိမကြအောင်ဟိုတတိရှိတာလေကိုမမှိုင်းပြီးတာပဲကိုမှန်ပြီးတာပဲဆရာဆိုအဲ့ဒါဆေးကွေးရဲ့ပညာလေမင်းဘာလို့အဲဆေးပညာလေဆေးပညာလေဆရာပြောတာလေလူတွေကထင်တယ်ဆိုင်ယင့်ထင်တယ်နော်ဟို molecule တွေတောင်ဒီဆေးထိုးတွေပါဖြစ်တယ်ညာဖြစ်တယ် physiology ပါဟုတ်ကျဆရာတို့ရစေပညာ art science မဟုတ်တာဒီလိုကသူပြောတာကိုနားထောင်သူနားထောင်လို့မူတည်ပြီးတော့သူ့ရဲ့အမူအရာကိုမူတည်ပြီးတော့ကိုကမိကုန်ထပ်တယ်။နောက်ဆရာတို့မေးဆိုတော့ပတ်တိနံအရေးကြီးတော့ဆရာဆွဲထုတ်တယ်။လူနာ second ပြောရင်အဲ second ထဲမှာဘယ်အောင်အရေးကြီးဆုံးလဲ။အဲအရေးကြီးဆုံးဆရာ pick up လို့အဲကောင်ဆရာလိုက်။ပြန်အဲ့ထဲမှာတခါနောက်တခါအရေးကြီးတာသူအဲလိုက်လိုက်နောက်ဆုံးကျပို့လို့ခြင်းတော့ဆက်ထွက်တယ်။အဲ့လိုမျိုးကုန်လိုက်လို့လည်းမရဘူး။အဲ့ဒီမှာကိုကအဲ့အဲ့ဒါလည်းအာတ်ဆိုတာဆိုင်ယန့်မဟုတ်ဘူး။ပြန်လာအာဆိုတာကို feeling နဲ့ကိုသွား။လူနာ feeling ကို assess လုပ်တယ်။ကိုခေါင်းထဲမှာကိုပွားပေါ်လာတယ်။ကိုရဲ့ sense ကိုနားထောင်တယ်။လူနာရဲ့ငါဘာဖြစ်တယ်ဆိုတော့ကိုကကြည့်တယ်။ဆက်ဆက်ပြီးတော့ကိုကအဲ့မှာမူတည်ပြီးတော့ကိုကသူနော်လည်းကို guide လုပ်သွား။ညတော့ဒီခါကျလူနာပြုတ်ပြုတ်ပြီးတော့ဘယ်ရောက်လို့ဘယ်ပေါက်မှမသိဘူး။ဆိုကိုကလည်းကိုတင်တဲ့ဥစ္စာကို focus လုပ်ပြီးတော့လိုက်သွားတာ။ဟုတ်ပြီ။ဟုတ်ပါဘာ။လူနာပြောတယ်။ chest pain ရ။ chest pain ရတော့ကြားမယ် chest pain ကဘယ်လိုဟာမျိုးလဲ။နော်။အနက်ကိုပါလား။ကြားမှာ။ like and need it. သိရှိတဲ့ဥစ္စာ။ဒါကဓာတ်နဲ့ထိုးပြီးရှာဖြစ်လာ။
ဒါမှမဟုတ်လဲတယောက်ယောက်တင်ဖိထားသလို pressure sensation ကဒါမှမဟုတ်တယောက်ယောက်ညစ်တယ်လို squeezing တင်တယောက်ထိုက်ဖြစ်တာပါအဲ့လိုပေါ့မြည်ပြီးတော့အဲ့ဘော်မူတည်ပြီးတော့ကတင်သွားတာ sharp pain ဆိုရင်အဲတင်မှာ sharp pain ဆိုတာ inflammation ဖြစ်တာ pruritus လို့တင်မှာဒီတင်မှာဒီအဲ့ဆိုဆိုဆရာအ sharp pain ဆိုကောင်းပြီ sharp pain ဆိုဘယ်လိုဟာပြီးဖြစ်တယ်တင်မှာ end of respiration မှာဖြစ်တာလားတင် beginning of expiration မှာဖြစ်တာလားအဲ့ကြားထဲမှာဖြစ်တာလားတင်မှာအဲ့လိုမျိုးလေ body position ဘယ်လိုဟာလဲဆိုတော့သူက pruritus ပဲလိုက်လာနေဆိုတော့ pruritus ဥစ္စာပေါ့နည်းဟိုဘယ်လို focus လုပ်ရမလဲတင်မှာဆိုအဲ့ pericarditis ဆိုရင်အဲ့တင်မှာတိုင်းမီတန်တန်တတ်တာလေတင်မှာလဲနေလို့ဆိုရဲတင်မှာနှလုံးခုန်နေပူနာလေအဲ့လိုမျိုးပေါ့လေကောကသူတို့ပြောတဲ့ပုံမူတည်ပြီးတော့ကိုကညကိုကတခါကျရင်ပြန်ပြီးပေါင်တစ်ချက်ပြန်လို့လေညမှာပေါင်တစ်ချက်ပြန်လို့ဆိုတော့တခါကျရင်သူကဟိုဒီ chest pain ဆိုတာပြဿနာနော်အဲ myocardial infarct ဖြစ်တယ်လို့ပြောတာလေစောင်းတယ်မှာ chest pain ဖြစ်တာသူ chest တချို့ chest pain နဲ့မလာဘူးချောင်းတာ I don't feel good ညမှာ I don't feel good now what do you mean by it? I do mean by that ညမှာဆိုတော့ you haveheaviness, you have pain? No, I don't have pain. Yeah. You have heaviness? Yeah, I have heaviness. Someone is like, you know, squeezing me, you know, tightness, squeezing. Pain maho. I'm going to get a pain maho. A chest pain or a pure, I'm going to get a chest pain maho. But heaviness, tightness, squeezing me. I'm going to get a pain maho. Yeah, I'm going to get a pain maho. So, that's what I want to do like.ပြန်ဒီတေးလိုက်ခါကျသူတို့ပြောတဲ့ပုံမူတည်ပြီးကိုစန့်ပုံမူတည်ပြီးတော့ပြန်ကိုကအဲ့ကိုလိုက်သွားတာအဲ့ဒါတော့တဖြည်းဖြည်းတင်ရတာပေါ့ training ဘယ်လိုလဲစတော့ကလေးကိုဆရာဆရာလဲ chief president လောက်လောက်ခဲ့တယ်ကျွန်တော်ကဟိုမြန်မာပြည်တော်များ leadership skill မရှိတိတ်မရှိကြဘူးလေအဲ့ဒီမျိုးကျတော့ဘယ်လိုမျိုးကိုယ့်ရဲ့ leadership skill တက်လာအောင်ဘယ်လိုလေ့ကျင့်လုပ်ရမလဲဟုတ်ဒီ leadership skill ကိုဟိုဟိုဘာလဲဘလို့ကောင်းဆိုတော့ဟိုဘာဝဟိုသူတို့စကမှုတပုရှိတယ်တစ်ပင်ရတဲ့တောင်ထိပ်မှာပေါက်နေတဲ့လေးခံနိုင်ရတောင်အောင်မှာပေါက်တော့ဘာလေးပဲလာတာဘာမှခံမလို့ဆိုတော့ကိုကအပေါ်ရောက်ချင်ဟိုခံနိုင်ရှိရတယ်ခံနိုင်ရှိဆိုတော့အကုန်လုံးခံနိုင်ရတယ်ဒီမှခံနိုင်ရမယ်ပြောခံနိုင်တယ်အများကိုပုတ်ခတ်တယ်ခံဟုတ်ကွာလေဟိုကအကုန်လုံးကိုယူစုဖြစ်အောင်ဆန်စစ်တဖြစ်လို့မရအောင်အကုန်လုံးလေဘယ်လိုခေါ်မလဲဆိုတော့ဟိုအရေးကြီးတာကိုအရေးကြီးသလို focus လုပ်နိုင်ရမယ်အရေးမကြီးတာကိုအရေးမကြီးသလို neglect လုပ်ရမယ်ပြန်မတချို့တာမုံမရှိတာပြောတာလေမဟုတ်တာပြောတယ်ကို neglect လုပ်နိုင်ရမယ်ပြန်မဒါအချစ်ချက်လုပ်ပြီးတော့ဟာတရားမဒေါ်တာကြီးထွက်ပြီးတော့တရားမစိတ်လေးတိုးပြီးအဲ့လိုလုပ်လို့မရပြန်မ neglect လုပ်တင်တယ်လုပ်ရမယ်ကွာကတော့အဲ့ဒါပေါ့ကိုကကိုထိန်းလို့ကိုထိန်းလို့လာရင်တဖြည်းဖြည်းသူကတက်တာပေါ့နောက်ခွင့်လို့ခွင့်တော့ဒါအရေးကြီးတယ်ခွင့်တော့ဒါဒီ leadership မှာပါတယ်ပြန်မှာသူမျိုးခွင့်လို့တက်တယ်သူမျိုး understand ဖြစ်တယ်ဆိုတာလေ leader ဖြစ်နေကွာဒါတွေပဲကွာလိုလာတယ်အဲ့လိုမျိုးလေအမှန်တကယ်ကတော့ leadership skill ကိုကိုကောင်းအောင်လို့ leader ဖြစ်သွားတာတွတ်တူတွတ်ဖြစ်သွားတာပြန်မှာတွတ်ဖြစ်သွားဆိုတော့ကိုလှုပ်လာရလမ်းမှန်တယ်လေအဲ့မှာ leadership skill ဆိုတော့ခွင့်လွှတ်တမ်းမယ်မြန်မယ်အမြင်အမြော်မြင်ရှိရမယ်ပြန်မဒီလူဒါပြောရင်ဘာဖြစ်နိုင်လဲပြန်မလူနာစကားခွင့်ပြောရင်သူဘာယူရေးပြောနေတာလဲပြန်မဘာဖြစ်နိုင်လဲနောက်ဆက်တက်ဘာဖြစ်နိုင်ကိုလည်းဒီလိုပဲကိုစကားခွင့်ပြောလိုက်ရင်စကားကိုမပြောခင်စကားကိုလည်းသတိထားကိုစကားပြောသတိထားပြောအောင်ဆိုးရီကိုကိုဒါပြောလိုက်ရင်ဘယ်ရောက်တယ်နိုင်လဲဒါသာပြောလိုက်ရင်ဘယ်ရောက်တယ်နိုင်လဲလူဘာထင်သွားနိုင်လဲပြန်မအဲ့ဒါလေးနဲ့သတိထားပြီးပြောအောင်မပြောလို့လည်းမရသိကြောက်တယ်မပြောထတော့သိရတော့လည်းစုပ်ပြောဆိုကူ balance လုပ်မယ်သိလည်းမပြောဘူးသိတယ်အဲသိလည်းပြောလို့မရဘူးအများကြီးလည်းပြောလို့မရဘူးနည်းနည်းလုံးဝမပြောလည်းမရဘူးဟိုနည်းနည်းပပကူကအရေးကြီးတဲ့ဥစ္စာကိုချင့်ချိန်ပြောအောင်အဲ့လိုမျိုးအလုပ်လုပ်နေတယ်သူကချင့်ချိန်လို့အောင်နောက်သူများအထင်သေးအောင်နေရအောင်ပြန်ပါကူလိန်လာပြောတာမဟုတ်ဘူးကူကသူများ respect ဖြစ်အောင်နေရမယ်အဲ့လိုမျိုးပေါ့ကူကောင်းတာလေးအကုန်လုံးစုလိုက် leader ဖြစ်သွားတယ်အဲ့လိုမျိုးကိုကမှန်းတမ်းမတော်ပါကြာမမှန်းတာဖြစ်ချင်အောင်ပြုမှန်းတော့ကိုရချင်မှာရရမရတော့တောင်းတာတို့တုတ်တက်သွားတာ
ညပြောပြတယ်ဘာဟောမကျွန်တော်ဟိုဘာဟောဆရာအကုန်လုံးအတွက်လေးဆရာဒီအကြေး training ပြီးသွားပြီဆိုရှင်ဒီ career opportunity ပေါ့နော်ဆရာတပြိုင်တည်းနဲ့ဆိုတော့ဟိုတော့ဆရာတော့အကုန်လုံးဖြတ်တန်းလာခဲ့ပြီပေါ့ residency ဘယ်လို option ရှိနေလဲပေါ့ဆရာအနည်းလေးပြောပြပါကိုအင်တာနက်မစင်ပြီးသွားရင်တော့လေကိုကကိုအလုပ်ထွက်လို့မှာဖယ်လို့ရှိသွားမှာအဲ့မှာရီဆာ့ချ်သွားမှာစိတ်ကုန်ပြီမှာလုပ်မလားတရားမှာဟိုဘာလုပ်လဲအခုကိုရဲ့ကိုရဲ့ကိုရဲ့ဟောပေါ့ကိုရဲ့ဟောပေါ့ကိုအာတန်ကိုပေါ့ကြည့်ရတယ်တရားမှာအာတန်ဆိုတော့ကိုကဟိုဒီဟိုငဲတဲ့ချိန်မှာတော့ဟိုလိုချင်တူကိုပြောင်းလို့ရတယ်ကြီးတဲ့ချိန်ကျတော့ပြောင်းရနည်းနှေးသွားပြီเนี่ยมันกูอ่ะซวยซวยตัวเลยกูอ่ะฟาวเดชั่นเนี่ยเฉยจ๋าว่ะเฉยจ๋าสู้กูบาผิดฉินเลยสู้กูตีอ่ะเนี่ยมันกูอ่ะว่ะเสียสู้ยินเนี่ยมันเฉยลงแชร์เลยมาลงฉินคือแชร์ให้รู้ๆเสียใจแกเนี่ยมันเออเสียไม่รู้สู้นี่สินี่จ้ะต้องไก่เนี่ยมันเออตู้สู้ยินบาไก่เลยสู้อ่ะรีซัทเนี่ยไก่รีซัทสู้บาติ้งเลยว่ะเนี่ยมันสกาลติ้งเปียวเนี่ยมันกูတကယ်ကလည်းမဟုတ်လို့လည်းတရားလို့လည်းကိုယ်ပြောနေတယ်။အဲ့လိုမျိုးလေဆရာကတော့ aggressive ပုံကြိုက်တယ်။ aggressive ဖြစ်လို့ဆရာကဒါလို့ရှင်းထားယူမယ်။ကိုယ်ကလုံမယ်၊ဒီဟာလုံမယ်၊ဒါလည်းစစ်ထောင်မယ်၊စိတ်ဝင်ထောင်မယ်၊ဘာလုံမယ်ညာလုံမယ်အဲ့လိုမျိုးပေါ့။ဆိုကိုယ့်ရဲ့ကိုယ့်ရဲ့စိတ်နဲ့ဘာနဲ့တင့်တယ်ဆိုတော့ကိုယ့်ကိုရှင်းရအောင်။အရွေးတဲ့ခါကျရင်ခုနပြောလို့ပေါ့။ယူကြီးမှနေပြန်ဆန်များတယ်။ပြန်ဆန်ဆိုတော့ဟိုမကောင်းတာမျိုးကောင်းတာပဲ။တော့ဆိုကိုကဟိုဥမာလို့ဆရာညူချက်စီမနေလဲဆိုရင်ဆရာရဲ့ competitor ကဘယ်လိုလဲတဲ့မှာဘူတွေရှိမယ်နိုင်ငံသားတွေရှိမယ်တဲ့မှာဆိုသူတို့နဲ့ကိုကပြန်မယ်ဟိုကြောက်လို့လည်းမရဘူးတိတ်ရှည်လို့လည်းမရဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီမကြောက်ဘူးဘာမှကိုတိတ်စဉ်းစားလဲလို့မဖြစ်တော့တိတ်စဉ်းစားတော့ negative တွေများတော့မလုပ်ဖြစ်တော့တဲ့မှာကိုကတတိတွေရှိမယ်လှုပ်လဲလှုပ်ရမှာဆိုစမ်းကြည့်ပေါ့စမ်းကြည့်တော့အောင်မြင်ဆက်လို့ပေါ့တကယ်မလားနောက်ဆုံးကြတော့လေနောက်ဆုံးကြတော့ကံမယ်နောက်ဆုံးကအဓိကတော့ကံပေါ့ဆက်တင်နေရင်တော့ဆက်အရန်တော်တယ်ဆက်တင်နေရင်တော့ဆက်စိမ့်ပဲရှိရန်တော်ပညာလည်းတော်တယ်စဉ်းစားလည်းတော်တယ်ဘာလည်းတော်တယ်ဒါပေမဲ့နောက်ဆုံးကြတော့သူကတော့ရောက်သွားတာဆရာသူမေးဒီဘက်လာခဲ့ပါလားဒီမှာပို့ပြီးတော့အဆင်ပြေတယ်တကယ်မလားเออดาเสียเฉยจักไปเนาะเสียตู้ก็ไม่เอางาวายคุณีไปเหมือนบ้าไม่จอกเลยอสิงเปียงลงวายพี่รอคุณีไปเหมือนมลาเยอะว่าสู้ตู้อ่ะยันตั่วเปียงมาออมเงินมาจอกเปียงคือตู้เยชิ้นสิตู้เยชิ้นสู้ออมเงินเราไม่กล้าดีแต่ปูไปแล้วก็ผิดตู้อ่ะที่มลาเยอะမျိုးไม่ได้เลยตู้ต้อไว้ตัวอ่ะจังตู้ทุกข์ยอมมาจอกอจอกลงมาเปียงอะไรไม่ผิดติเปียงมาบ่ไม่ผิดกูเสียอนินเนี่ยเหรอเลยเสียก็ဘာဖြစ်ဆရာတော့ချဲလိုက်မှကြက်တယ်။ပြန်ဆရာအရင်ရှင်းမရှိတဲ့ဆရာချဲတာ။ရင်းရင်းရှိတဲ့ချဲတာ။ဆရာတို့ချဲလို့ချဲနေတာ။ညာကိုကဟိုဘာဖြစ်ကိုကဘာနဲ့။တမျိုးပဲဆရာတည့်မလား။လုံးမဆိုဆရာရောက်လို့။ဆရာအကျင့်ကိုမလုံးဆိုလုံးမလို့။အော်တော့နာ။လုံးမဆိုဘုရင်ကတော်လို့ညာ။ဘယ်ရအောင်ချက်လို့။ဆရာငယ်တည်းကဆရာအဲ့အကျင့်ရှိတယ်။ဆိုဆရာတောင်ချဲကြည့်တယ်။ချဲလို့ရဆက်လို့တော့ချဲလို့ညာတော့ပြန်ဆော့။တချမ်းနဲ့တော့ချဲစုမရှိတော့နောက်ဆိုလျှောက်လို့လာပေါ့နောက်ဆိုနောက်အစီအပြေနေနေလဲတော့ပေါ့ဆရာအဲ့လိုလို့ဆက်တင်နေကြမှာအပိုင်အတွက်အရန်တော်တော့လေသူအရန်အတွက်ပန်းတော့ပိုင်မလို့တယ်100%ဆက်ပါဆရာမို့100%ဆက်စီ60%ဆိုဆရာလို့ဆက်စီမို့51%ဆိုဆရာလို့ဆူရောမစက်ပြန်မ49နဲ့59ဆိုဆရာ51ကြီးတယ်သူကမို့သူက99တော့တော့မလုပ်ရဲဘူးအဲ့လားဒါဟောနော်ဦးစစ်ဘာနဲ့ဟိုဆရာကိုနဲ့ဆရာနဲ့ဆိုနော်ဒီမေရမွေးတာဒီဖေရမွေးတာပဲဘယ်သူပါလဲတောင်းပြန်တကားပဲလေတကားရမေးလားဟုတ်ရဲ့ဆရာကဆိုရင် 100% မလုပ် 99 တော့မလုပ် 99.9 နဲ့မလုပ် 100% မလုပ်ဆရာက51ဆိုဆရာဆိုเสีย risk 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 เสียเอาเงินเนาะ risk อยู่แล้วเออกูเอาเงินนั่นนี่ซะซินะจิเลยนั่นนี่ 9.9% มาเปียวเนี่ย 75% ลงมาไม่ได้อ่ะเปียมาสู้บล็อกมันไม่ขึ้นน่ะเปียมา 100% ป่ายมาลงเลยสู้เบลลงมันขึ้นไม่ขึ้นเบลลงมา 100% การันตีไม่ใช่
ဆိုတော့ဆရာကိုနဲ့ဆရာနဲ့ဆိုအဲ့ကွာငါတို့ကတော့ဆရာကိုတော်တယ်ဒါပေမဲ့ဆရာတော့မအောင်ဘူးဘာလို့ကြောက်လဲဆရာကိုဆရာငါတို့ကဟိုကတို့ကဟိုကလေတို့က Princeton University မှာလုပ်တယ်တို့ကဆရာမဟုတ်ဘူးတို့ကဟိုကဟို scientist ပေါ့ဟော scientist တို့လိုလည်းလူလည်း Nobel Prize winner လေးပါလိမ့်မယ်ဒါပေမဲ့တို့ဒါသူ့ရဲ့ချုံချက်တယ်အဲ့တော့အဲ့ဒါကတော့အဲ့ဒါလည်းကိုယ့်ကိုယ်နဲ့ analyze လုပ်ရမှာလေ။ तू ကအဲ့လိုလုတ်တက်တဲ့လူကဆရာလိုတွားလုတ်ခံချင်။ခဏတည်းတည်ရော။ဟာတဲ့နေပြီ။ဒီရှင်းမခံဘူး။ဘာလို့ကိုယ့်ရဲ့ဟိုလည်းကြည့်ရတယ်။ပြန်မှအရင်လည်းလုတ်လို့မရဘူး။ပြန်မှ तू ခံတဲ့သူကသူ့လိုစင်ပြေနေတယ်။သူ့လိုစင်ပြေတဲ့ဥစ္စာကိုလေမဟုတ်ဘူးကိုယ်ဆွတ်သွင်းလိုက်လေ။အဲ့ဒါဒုက္ခရော။နည်းနည်းကိုယ့်ကိုယ်ရှင်းသွင်းတော့ဆုတ်ပြန်ကြည့်ရတယ်။ပြန်ကိုရပါစနေတဲ့ပုံရှိတယ်ဒါဘူးရှိတယ်ပြန်မှာတိတ်တဲ့ကြောက်တော့မရဘူးတိတ်တဲ့ပြန်မှာဟိုရဲလို့မရဘူးပြန်မှာကိုချင်းချင်းပြီးတော့ကိုယ့်ကိုစဉ်းစားပြီးသုံးနေချင်းနောက်ဆုံးကြတော့လေကံကံလို့ကံပါပြန်မှာလှုပ်လှုပ်ကံကံကောင်းဖို့ကလေကိုကောင်းတယ်ပြန်မှာကောင်းတဲ့ချင်းပြန်မှာကောင်းတဲ့ပြောပြန်မှာခုနဆက်ခုနပြောတော့ဒီဟိုပြန်မှာအသက်ရှူလာလေအသက်ရှူလာမှတ်လာလေခုန meditation နဲ့တူပြီကိုတစ်ချိန်လုံးလေ meditation ဥစ္စာလေးနဲ့လည်းကတ်တာရေကိုလို့တော့ဆောက်အောင်မြင်လာကိုများတယ်ကိုကိုဒီကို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 ကိဟိုမင်းကမနက်ပိုင်းလွတ်တော့နော်မနက်ပိုင်းလည်းလွတ်တာဟိုတည်းဆရာခုစကားပြောနေမှာဒါပြော meditation ကလေဆရာအစလူနာတွေဆရာသင်ပေးတာလေညီတော်ရဲ့မေးတယ်ဟောဆရာ meditation ဘယ်လိုလုပ်မလဲတဲ့ပြောမှဆိုရအရှိကြီးလို့တဲ့ဘန်းစင်တို့ကသွားတဲ့ amazon.com သွားအဲ့ဒီဘုဒ္ဓဘာသာစောင့်တူဝယ်လိုက်ဝယ်ဖတ်ကြည့်တဲ့ဖတ်ချင်ရင်နားလိုက်ပြီတို့ဖတ်ဆရာစောင့်ကြည့်ဆရာကျွန်တော်ဖတ်တာနားမလည်ဘူးဆရာဖတ်ရဆရာလည်းနားမလည်ဒုက္ခပဲဒီမှာဘလို့တင်းရမလဲဆရာစဉ်းစားဘလို့တင်းကောင်းလို့မသိတင်းမတည်သူစံတည်းတို့ထိုင်ဆိုသူတို့မထိုင်နိုင်ဘူးကျွန်တော်ဆရာစဉ်းစားစဉ်းစားနောက်ဆုံးရတော့ဘာဖြစ်လဲဆောပါလာလာ그렇지라칸신나네그렇칸마저아세야신나라라라세문자저아세야너무신나네바다뚜이래소리에라레과세다나노투미아쿠텐디진네세이네쿠신산너무자라꽈고변뚜이너무메디테이션서바메디테이션소리포커스마이포커스포커스로불러놓으래소리무시아쿠즈가표네ဟုတ်တက်ရှင်ကတိကတက်ရှင်မသိဘူးအဲတော့တတိမထားဘူးအခုသိသွားတယ်ဟောဒီဆရာပြောလိုက်ပြီဟောဆရာမပြောခင်မသိဟုတ်တယ်အဲ့ဒီအတိစိတ်ရတယ်ဒီလိုကိုဒီကိုတက်ရှင်ရလေးကိုကဝဲနေဖြစ်တယ်ငါတက်ရှင်ကိုတက်ရှင်ကိုကိုတတိလေးထားရင်အဲ့ဒါ meditation အတဏီလုံးလို့လို့ရပြန်မလားစာဖတ်နေတယ်လို့ရစာဖတ်တယ်ကိုတက်ရှင်ကိုတတိထားတယ်တတိပဲထားအတက်ရှင်ရနေရမြန်တော့ဘာမှ control လုပ်မှုမလုပ်အတိစိတ်လေးပဲကငါတက်ရှူနေတယ်။ပြန်စကားပြောနေတော့ငါတက်ရှူနေတယ်။အဲ့လိုကိုသတိထားရင်လေအခြားတွေမဟုတ်ဘူး။အခြားကိုစဉ်းစားတာကိုစဉ်းစားတာကိုစိတ်ကိုရောက်တည်ရောက်အဲ့မဖြစ်တော့ဘူး။ဖြစ်တော့ကို focus ပို့ရ။ focus ပို့ရတော့အလုံးလုံးတော့ပို့အောင်မြင်။ concentration ပို့ရ။ဆရာ procedure လုံးဆိုသိသိတာ။ procedure လုံးလေစိတ်နဲ့တည်းဟိုဖြစ်နေတယ်။ဆရာ space ရတဲ့ဘေးကမတွေ့တော့ဘူး။ပြန်မှာဟိုလမ်းပါပညာဖောက်လေ။အဲမရတော့စက်ကနည်းနည်းလှုပ်ရှားလို့စက်ကငြင်းပြီးတော့လေ focus လုပ်နေပုံရတယ်ဆိုတော့အဲ့ဒီဥစ္စာတွေကလေအရေးကြီးတယ်ဟုတ်ကဲ့အဲ့ဒါလေးအသိစိတ်တွေအသိစိတ်တွေနောက်ဆရာစဉ်းစားကြဘာဖြစ်လို့အသက်ရှူတာလဲသတိထားဆိုတော့လေစဉ်းစားကြည့်အသက်မရှူမှဖြစ်တာကိုယ်ပါအောင်အိတ်နေနေအသက်ရှူနေတာနော်သမင်းစားတဲ့အသက်ရှူနေအသက်ရှူတော့တိလို့သူအရှက် automatic ဖြစ်နေအသက်ရှူတော့မနာဘူးကိုနားကျင်လည်းမရဘူးမနာကျင်လည်းမရဘူးသူ့တူလုံနေဆိုတော့အသက်ရှူတော့ကိုခန္ဓာကိုယ်တစ်ခုလုံးခိုင်တာပြန်မှာအသက်ရှူတော့ကို control လုပ်ရင်ခန္ဓာကိုယ်တစ်ခုလုံး control လုပ်တယ်ပဲအသက်မရှူဘူးကွာပြန်မှာအသက်ရှူတာရက်လို့မရဘူးရှူကျင်တဲ့ရှူလို့မရဘူးသူကမရှူကျင်တဲ့ရှူနေတာပဲရှူကျင်တဲ့ရှူနေတာသူကဖြစ်နေတာဆိုတော့အဲ့ဒီ
automatic ပေါ့လေ automatic အဲ့ဒါဟုတ်ကွာ control လုပ်ထားတယ်ကွာဒီဘုံလုံး control လုပ်တယ်လို့ပဲ source ပေါ့ main ပေါ့ပြန်ပါခန္ဓာကိုယ်ရဲ့ main root ပေါ့အမြင့်ပေါ့ကွာခိုင်တာလို့ဖြစ်တယ်ကွာအဲ့ဒါလေးကို sorry ဟာရရနာအဲ့ဒါလေးကိုလေကွာလေသတိထားပေါ့အဲ့ဒါသတိထားကွာဟိုနံပါတ်တစ်ချက်ပေါ့ meditation time ပေါ့လေဟုတ်သူလေးကြတာဟုတ်နမနေချက်ဒါဒီဘာသာရေးနဲ့တွေ့တာလေဘာသာရေးဘာမှာလဲဟာလားဘာသာရေးဘာမှာလဲအများထွက်တယ်နော် scientifically လည်းတော့အလုပ်အသုံးကျတယ်ဒါကကိုစိတ်ညင်တယ်စိတ်ညင်တာ focus ရတာ focus ရတာလေအလုပ်လုပ်တော့ပိုအောင်လေကိုစဉ်းစားတာပိုပြီးတော့မှတ်နေတယ်ကိုတွက်ချက်တာကိုမှတ်နေတယ်ဟုတ်လို့နိုင်ငံနဲ့ပြင်မဲ့လို့ဆယ်မိနစ်မပေးဘူးစက်ကဟိုရောက်ပြီးတော့နိုင်ငံလုံးလုံးလို့သုံးနိုင်ကြတယ်ဆိုအဲ့အဲ့ဒါလေးကိုကွာ residency လုပ်တဲ့အချိန်မှာ day to day လုပ်တဲ့အချိန်မှာစာဖတ်တဲ့အချိန်မှာစကားပြောတဲ့အချိန်မှာခုနကပြောရှေ့တုန်းလို့ဆိုတော့ပြောတာကွာခုဟာလေးကိုကွာတတိထားတော့လေအရှိလာလေးကိုကွာမှန်းတာတော့လေစကားပြောကွာချင့်ချင်ပြောလို့ရတယ်ရှေ့တုန်းတော့ဆိုကွာဒါလေးပြောလိုက်လွန်သွားရင်တော့ပြန်ဆက်လိုက်နေတော့ရှေ့တုန်းလိုက်ရှေ့တုန်းတော့ဆိုလူနာလူနာမျက်နှာကိုကြည့်ပြီးအကဲခတ်ပြီးစကားစကားပြောတယ်ပြန်လာအဲ့ကြတော့ကွာအဲ dealing ပေါ့လေပြန်အားပေါ့အားဆိုတာလေအနုပညာအနုပညာဆိုတာတကယ်နည်းနည်းတိမ်ွေနေနုညာလေအဲ့ဒါတော့ဒီနေ့ဘာလို့ဖြစ်ဖြစ်သူကြီးလေရှစ်တန်းကလေးရပါတော့တရားထိုင်မှုကျောင်းဟိုဆီယမတွေကအတင်းတိုက်ပွန်းလို့ကျောင်းမှာကလေးကထိုင်ဖြစ်ခဲ့တာထိုင်ထိုင်နဲ့ကိုယ့်အကူလည်းအကျိုးရှိတယ်လို့ထင်ပြီးတော့မှထိုင်ခဲ့တာပေါ့ခုတလောမှာသမီးအသမီးနားလဲလာတာมีตะช่าวลงถ่ายเนี่ยเตยาดิดีไดน์30นาทีอ่ะมาแค่อ่ะบาไม่รู้เลยสรอกตะมี้ถ่ายเลยแอนไซตี้ปูยาเลยอืมเออโหดเลยปูยาเลยแล้วคือตลอดมาตะมี้ปูพี่ตีล่ะคู่มาตีล่ะเนี่ยป้องๆยาสว่าถ่ายมีมาตะมี้ตีอ่ะที่เตยาถ่ายน่ะโคตรไม่โจ้ไม่ใช่อ่ะเพียงตะมี้เนี่ยแอนไซตี้ปูพี่ออกมาหัวผิดพี่แล้วบาไม่รู้อ่ะตะมี้มาหนีโดยผิดเลยนะสรอกบาพูดว่าเตยาถ่ายน่ะตะมี้ตัวอลุทุกข์ผิดเนี่ย responsibility ทุกข์ผิดအောင်လုံးမှာပဲငါအောင်မြင်နိုင်လဲဆိုပြီးတော့တမီးအလုံးမျိုးအဲ့ဒါဘာဖြစ်လို့ဖြစ်လဲဆိုလောဘကြောင့်ဖြစ်တာကိုကတရားထိုင်တဲ့ကံမှာတရားထိုင်ရဲ့အမြတ်တရားထိုင်တာရဲ့အကျိုးကျေးဇူးပါအရန်လိုချင်အရန်အောင်မြင်ချင်အရန်ဖြစ်ချင်ဆိုအဲ့ဒါကြီးကကို့အတွက်အတ္တဖြစ်တယ်လောဘဖြစ်တယ်အဲ့လောဘကို့ပြန်တော့ကပဲကို့ပြန်ပြီးပြန်ဖြစ်စီဆိုကိုကအကုန်လုံးလွှတ်ကိုတို့ release လုပ်တာဘာမှ pressure မထားဘူးကိုဆိုကိုကွာသူလမ်းမရောက်ဖို့ပဲကိုလုတ်လုတ်ဖို့လိုတယ်တကယ်မှာကိုလမ်းမရောက်သူ့နောက်လိုက်လာဆရာခဏပြောလို့ပေါ့ကိုကောင်းတာလုတ်လို့ဆိုတာလေကောင်းတာရောက်ကောင်းတာလုတ်တာပေါ့ကောင်းတာသူ့လိုလိုက်လာအဲသူ့လိုလိုက်လာပေါ့သူ့လိုလိုက်လာတော့ကိုကအဆက်လို့ပါကိုကလက်မချအောင်ကိုလမ်းမရောက်ဖို့ရေးချည်တယ်ကိုလုတ်တာမှန်လို့ရေးချည်တယ်ကျန်တာသူ့လိုဖြစ်ချင်တာဖြစ်ဘာဖြစ်မလဲကောင်းတာသူ့လိုလိုက်လာအဲ့ဒါမှကိုက stress နေကိုကတခုခုလိုချင်လို့လုပ်တယ်လိုချင်မရအောင်တော့ကိုလိုချင်တယ်ဆိုကိုတော့ကောင်းလို့မယ်ဆိုတော့ခန်ဆရာကောင်းပြောလို့လေသူများအတွက်ကောင်းမယ်ဆိုရင်ကောင်းတယ်ကိုတက်လို့မယ်ဆိုရင်မကောင်းဘူးအဲ့ဒါပြောတာကိုတက်အကောင်းရောင်းအတင်းလို့အတင်းလို့တင်းလို့လို့လေကိုစိုးလေနေဖြစ်အောင်ဟောသူကလောဘလောဘနဲ့လောက်တော့ဘာမှမရတော့ဆိုကိုကကိုကို open လုပ်တာကို release လုပ်တာ pressure ကိုလုပ်တာသူများတို့ကောင်းတယ်အဲ့ဆိုကို pressure လုံးဝမရှိသူများတို့ကောင်းအောင်လုပ်တဲ့အလို pressure လုံးဝမရှိအဲ့ချိန်မှာပြောတယ် happiness ရ happiness ဆိုတော့ stress မရှိဘူးအဲ့ချိန်မှာ stress ပျောက်သွားတယ်ဘာလို့ကို့မှာ pressure ဘာမှမရှိတော့ဘူးဒါဖြစ်မှာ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 အဲ့ဒီလိုမျိုးအဲ့ဒီလိုမတောင်းတတဲ့ချိန်မှာဝင်လာလို့ဆက်တကယ်အဆင်ပြေတယ်ထိုင်တော့သူမင်းကြားကြီးပို့ထိုင်တယ်အဲ့လိုမျိုး stress မရှိပဲနဲ့ PV နဲ့နားလဲဟုတ်လေအဲ့လိုလေဒါမျိုးတောင်းပြောလို့ဒီဥစ္စာလေအကုန်လုံးကလေအနုပညာဟာ very delicate နော်ပြောရင်လေယုံမဟုတ်ကိုကိုယ်တိုင်လုတ်ကြည့်မှသိတယ်ကိုကိုယ်တိုင်လုတ်ကြည့်မှအခက်ခဲတွေ့တာအခက်ခဲတွေ့တာဩတဲ့မှာဒီလိုဒီလိုစိတ်ထားလေးနည်းနည်းလေးပြောင်းနေတာအများကြီးပြောင်းသွားတယ်စိတ်ထားလေးရတယ်ကိုယ်တော်မထားသူများတော်တာဘာလို့ကိုအမြတရားထိုင်နေတော့သူများအမြပေးကိုယ်တော်ကိုစုမတောင်းဘူးကိုယ်တော်တော်သူချက်လာသူတို့လိုက်လာစိတ်ကူဝရမှုတော့ဖြစ်တယ်။ကိုကောင်းတယ်လို့ကိုကောင်းတာဖြစ်တယ်။ကိုကောင်းတယ်လို့ကိုက
focus လုပ်တာကောင်းတယ် meditation လုပ်တာကောင်းတယ်တရားမှာ aware နဲ့ဖြစ်တာကောင်းလို့ဆိုကိုယ့်ကိုယ်လေးသိနေတရားမှာကိုတော့မလုပ်နေဆိုကြည့်ဝင်တော့သိတယ် sense ရတယ်အဲ့တော့ဘာလို့ခေါ်လဲ six sense ah seven sense ah six sense အချမ်းမြပေါ့လေနဲ့ကြောင်းတော့ပြောအချမ်းမြပေါ့ဆိုအဲ့ဒါအချမ်းမြပေါ့တကယ်ဟုတ်တယ်နော်တကယ်ဖြစ်တယ်ဘီယိုလောက်ကြည့်ဆရာအဲ့လို focus လုပ်တာများတယ်ဆရာကြီးကိုကကိုရုပ်ကိုပြန်မြင်နေရတယ်ကိုကပေါ့ဘာလုပ်နေဘောကဟိုသူကလည်းဟို drone နေလေ drone ရိုက်တယ်လေအဲ drone ရိုက်တယ်ကိုဘာလှုပ်ရှားနေကိုကကိုအပေါ်ကြည့်နေလို့ဖြစ်နေဆိုင်ကိုကလမ်းလျှောက်တာလေကိုကလျှောက်တော့မဟုတ်ကိုလျှောက်တော့ကိုမြင်နေရအဲ့လိုစိတ်ကမှအဲ့လိုဖြစ်ပြန်မကြာဝိုင်းလေအဲ့ဆိုအဲ့ဒါပြောလို့မရဘူးဟိုအချမ်းမြပေါ့တော့အဖြစ်ဖြစ်မှာဟုတ် Hi Dr. Swan Hello Yeah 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 yeah, yeah.